အခုလေပြောပြချင်တာလေးတခုရှိတော့အဲ့ဒါပါလဲဆိုတော့ဟိုရက်တည်းကပြောရမှာလားလီယိုရဲ့အလွဲတွေကပရီကွန်နေအာဘာရညာလည်းပြောခဲ့နေဘိုက်စီကြောင့်ပြောပြတယ်ဘိုက်စီတည်းကလေလောကကြီးမှာစိတ်နဲ့လူနဲ့မကတ်ဆုံးတရားပြပါဆိုရင်အဲ့ဒါဘိုက်စီပဲပြီးလို့ရှိရင်ကွာအဲ့လိုမျိုးအတွေးတွေကအမြင်အဲ့လိုရှုပ်ရှက်ခတ်နေတယ်ပေါ့နော်အတွေးထဲမှာအဲ့လိုကိစ္စပေါင်းများများစွာလည်းခေါင်းထဲမှာထည့်နိုင်တယ်တပြိုင်တည်းထဲမှာပြီးအတွေးရဟိုရောက်လိုက်ဒီရောက်လိုက်ဒီရောက်လိုက်တထိုင်တည်းထဲမှာပဲအဲ့လိုမျိုးဖြစ်တာကောင်းလားဆိုတော့ကောင်းတယ်ဘာလို့လဲဆိုတော့ဟို multitasking ညားတယ်ပေါ့နော်မကောင်းတာဘာလဲဆိုတော့ဒီခါလေးအဲ့လိုလွင့်မီဟေးဆိုလို့ရှိရင်လည်းလေစိတ်ကလူနဲ့စိတ်နဲ့မကတ်တော့ရင်ပေါက်ပန်းလေးစိတ်အကုန်ရမ်းဖြစ်တာပေါက်ကြရငယ်ငယ်တော့ဆိုရင်ကိုတယောက်ထောင်ကြောင်းလည်းမဟုတ်တခြားပိုက်စီအကြောင်းပဲဗျငယ်ငယ်တော့ဆိုလို့ရှိရင်ကွာအေးသွားဝယ်ခိုင်းတာလားမသိအေးသွားဝယ်ခိုင်းတာအဲ့ဒီလက်ထဲမှာပစံပေါ့နော်ပစံခိုင်းတာပြီးတော့တစ်ဖက်မှာကြတော့ဟို lollipop ဆာ lollipop ရဲ့ပစံရဲ့ခိုင်းတယ်လို့ပြီးပြီးသွားဟန်းနဲ့ဘာလုပ်လိုက်လဲဆိုတော့ lollipop ကဆိုင်းအဲ့တူအပိုင်းပြလဲကုံလုံးအောင်အဲ့ဒါကိုလွတ်ပစ်လိုက်တာလွတ်ပစ်ပြီးတော့ဆက်သွားပါဘောနော်ဆက်သွားပြီးတော့ဟိုလဲရောက်လဲရောက်အေးတလုံးပေါ့အေးမှာတော့အေးဟိုကမှန် star ကိုလားမက်စကူလာမပြောတော့အပေးလိုက်ပေးလိုက်အားနဲ့ငါပျော်ပြီးတော့အေရွန်ပါအေးပါလေမမှတ်မိတော့အေးပေါ့နော်လို့ပလင်းနဲ့အပျော်ပြောလို့ပျော်ဟိုကပတ်စံတောင်းလို့ပေးလိုက်တာအဲ့ဘာလဲဆိုလက်ထဲမှာလော်လီပော့မရှိတော့လော်လီပော့ထုတ်ချောင်းနေပတ်စံလွတ်ပလိုက်တာပတ်စံမပေါ့ပတ်စံလွတ်ပလိုက်တယ်လက်ထဲမှာဆက်ကင်တာအဲ့လော်လီပော့ထုတ်ချောင်းအဲ့အဲ့ဆန်အန်တီကဘိုင်းလဲတယ်အဲ့အဲ့ကြောင့်မတည်ရဲ့အဲ့ငါတော့မမားရိုက်တော့မှာပဲပေါ့အဲ့နဲ့ဘာမဟုတ်ပါဘူးဆိုပြီးတော့မယူတော့မယူတော့ဘူးဆိုပြန်ပြေးရပေါ့နော်ငါတခါအဲ့လိုမျိုးပဲနောက်တစ်ခါကြာဘာလဲဆိုဒီအတီကအသက်ကြီးမှဖြစ်တာအဲ့ဒါကြာဘာလဲဆိုတော့နေမင်းသားတယောက်ရှိပါနာမည်မပြောတော့ဘူးနော်အဲ့နေမင်းသားရဲ့ meeting တစ်ခုလုပ်ရမှာပေါ့နော်အဲ့ကျွန်မ digital marketing နဲ့ပတ်သက်တဲ့အားလည်းလုပ်တဲ့အားကြာတော့တငယ်ချင်းနေနဲ့မနေ့ပိုင်းမှာကျွန်မတို့ team form ရှိပေါ့နော်အဲ့နဲ့သူတို့နဲ့မနေ့ပိုင်းမှာကျွန်တော်ကဆက်ဆက်နောက်နောက်နဲ့ဘာသွားတွေ့ထားလဲဆိုတော့အဲ့ဒီနေမင်းသားကို throw ထားတဲ့ poster တစ်ခု Facebook မှာတက်ထားတယ် Photoshop နဲ့လုပ်ထားတာကွာ Photoshop နဲ့လုပ်ထားတော့သူအဲ့ဒီသူဘာကတုံးဆိုလည်းမသိဘူးဟာဟိုအဲ့လာပြတာတကယ်ချင်းကအဲ့တူတူမီတင်တက်မဲ့တကယ်ချင်းကသူအဲ့ဒါလုံကတိဆိုရလို့တာအဲ့တော့အဲ့လုံကတိဆက်ဟာလာပြလဲပြကိုရီးယားရီအဲ့တော့တော့မီတင်မြောက်ခံဟီဟာပဲပေါ့နော်အချင်းချင်းအဲ့လိုစကြနောက်ကြတော့အဲ့ group chat ထဲမှာအစနောက်ပြီးတော့အဲ့ဒါမိွာအဲ့လိုပဲဒါပေမဲ့ညနေလဲကြာကြအဲ့ဒီမင်းသားနဲ့အဲ့ center တစ်ခုမှတွေ့ပြီးစကားလဲပြောရုတ်တရက်ခေါင်းထဲမှာအဲ့လုံကတိဆိုတာကြီးပြန်ပေါ်လာပေါ်လဲပေါ်လာကိုလိုပဲလားဆိုတော့မဟုတ်ဘူးတကယ်ချင်းအောင်နှမ်းကြည့်လိုက်တော့လေသူကလည်းကိုလိုရဲ့တွေးမိွားတဲ့အတွက်ကိုယ်နာကြီးဖြုံးစီစီချက်တာဖြုံးစီစီချက်တော့ကအတိရဲ့ငါကအလုံစကားပြောနေပေါ့နော်ငါအိန္ဒိယမှာဖြစ်ပဲငါဒီအကြောင်းကတွေးလို့မဖြစ်အဲ့နဲ့ဆိုလိုလိုလိုနေရင်ဒါမှမရဟုတ်တိလားအဲ့မင်းတို့ကအဲ့လုံကတိဆိုတာရုံမြင်လားအဲ့မင်းသားယုံကြည်မြင်လဲကွာအဲ့လုံကတိဆိုတာယုံတတိယလေးအဲ့နဲ့ဆိုလိုချင်ခွေးမိစထားကြီးอ่ะအော်ဟိုနှစ်ယောက်ကလည်းကျန်တဲ့မနက်ကလည်းကိုနဲ့တူတူခွေးထားနေကြတယ်ကိုလည်းကြည့်တယ်ယောသူတို့ကလည်းပယ်တွေကအောင့်တာလည်းမသိဟိဟိဟိတတိယအဲ့နဲ့၃ယောက်သားတယောက်နဲ့တယောက်ကြည့်ယောကွာဟိုမင်းသားကြားတဲ့နဲ့၃ယောက်ကျနာဟိုလိုကြည့်လိုက်တူတူပြီးတော့ तू ကမထားကြည့်ဟိဟိတဲ့အဲ့ဒါဆိုကိုနဲ့ပိုဆိုးတယ်အဲ့9မိနစ်10မိနစ်လောက်ကြည့်ရတော့တယောက်မနက်တယောက်ကြည့်ပြီးကြည့်ရဟိုပဲကြီးရတယ်ဘာကြီးလို့ကြီးမှမသိဘူး तू ကလိုက်ကြီးရ तू လိုက်ကြီးလေကိုရီးယားရှိလေပေါ့နော်အဲ့တကယ်သိလားစိတ်ကအရန်အဲ့လိုမျိုးလေပြန့်လွင့်တဲ့နေရာမှာလေမုခောက်ကမှတ်မိရဲ့နေရာမှာအရန်အသာအဲ့လိုမျိုးအာကိုကိုအမြင်နောက်ဆိုတော့ဘာလို့ရလဲဆိုတော့ကျောင်းကလေအေးတရားရွာထိုင်ကြည့်တယ်ဆိုတော့အဲ့ဒါကြောင့်လည်းပါစိတ်ကအရန်မဲမဟုတ်တာအဲ့လိုခွေကျင်တဲ့စိတ်ပေါ့နော်အဲ့လိုမဟုတ်ကဟုတ်ကဆိုလေအရန်မှတ်မိတတ်တာပြီးတော့အဲ့လိုတကယ်ဟုတ်တဲ့ဟာတွေတကယ်မှတ်သားထားမယ့်ဟာတွေဆိုရင်စိတ်လုံးမမကပ်ဘူးအဲ့လိုမျိုးကနလိုဟိုငငယ်ရောလိုပစံနဲ့လော်လီပော့တို့ကြောင့်လဲမပေးတယ်လို့ပေါ့နော်အဲ့လိုကိစ္စကလေတကယ်အများကြီးပဲတကယ်အများကြီးပဲအဲ့ပြီးတော့တခါကျောင်းမှာတော့လည်းအဲ့လိုပဲအဲပေါ့နော်တငယ်ချင်းနဲ့နှစ်ယောက်လေးစကားတပြေပြေနဲ့သွားမျက်စိရှိမှနော်ဆရာမအဲ့ဒီအိမ်သားတွေဝင်သွားတာအဲ့ဒါကိုလည်းတွေ့ရတယ်ဒါပေမဲ့စိတ်နဲ့လူနဲ့ဘယ်လိုမကတ်လဲဆိုတော့အဲ့ဒီအိမ်သားတကားကမတနက်မမသွားဆုပ်ခွင့်တာ
ဆရာမအတဲမတမိမပြီးတော့ကုန်းကုန်းကြီးကျန်တယ်ကိုယ်လည်းအိမ်နာတကားကြီးတော့ဂျက်တောင်ကလေးလည်းမပါဘူးထင်လို့ဒီမှာပါပြီးတော့အဲ့အိမ်နာတကားဂျက်မကောင်းတာလားဘာလားမသိဘူးတကယ်တော့ကိုယ်လည်းဖွင့်တဲ့ချိန်နဲ့အိမ်နာတကားလည်းဂျက်မမီကိုပွင့်ပါလေဆရာမအဲ့လိုကောက်ကောက်ကြည့်အဲ့တော့အသေးတီးခံဒီလားဘာမှအဲ့လိုစာညံ့လို့ပါအဲ့လိုကြောင်မဟုတ်ဘူးအဲ့ဘလွတ်ရွတ်တာပေါ့နော်တလွဲရဖြစ်လို့လေဒီခါလေးကြားလို့ချင်းကြောင်မှအဲ့လိုကြီးစရာတွေအရန်ဖြစ်တယ်တခြားဖိုက်စီတင်ရခြင်းနေလဲအဲ့လိုပဲအဖိုက်စီတင်ရခြင်းနေကြတယောက်ကြတော့သူကဘာလဲဆိုတော့အမုတ်ဝဲတာမုတ်ဝဲတာကိုအဲ့လိုပဲစိတ်နဲ့လူနဲ့မကတ်တာနော်စိတ်နဲ့လူနဲ့မကတ်တော့သူဝဲတဲ့မုတ်ကသူစားချင်တာတခုကွာသူဘာလဲမသိအဲ့တော့မုတ်လည်းမရတာမြည်စားချင်တာဒါပေမဲ့သူသွားပြီးတော့သူမတက်ရက်တဲ့ဆိုင်ကအဲ့ဒါပဲမုံတို့ဟိုဘာလဲတရုတ်တက်မှရောင်းတဲ့ပဲမုံတွေအန်စာတော်မုံတွေအဲ့ဒီဆိုင်မှာအဲ့ဒါကိုအဲ့ဒီလူကြီးကိုလက်ညှိုးထိုးတာကပဲမုံလက်ညှိုးထိုးပြီးဖက်ဆက်ကဘာဖြစ်လဲဆိုတော့မုတ်လည်းမရဆဲခုပြီးအဲ့လိုပြောပြောမုတ်လည်းမရဆဲခုပြီးတော့တရုတ်ကြီးကသူ့အချောင်းကြီးအပေးရလူကဘာမုတ်လည်းမရဆဲခုလဲတွေးနေရတကယ်သူတွေးနေရတဲ့သူ့အတွေ့အကြုံမှာအော်မိုးလင်းများငါစားချင်လိုက်တာလို့တွေးရပါတော့မပြေတော့ထွက်တဲ့တကယ်ချင်းအဲ့တော့တကယ်ပါဇက်ကထွက်သွားတာကြတော့အဲ့ပဲမုံရညို့ထိုးပြီးတော့တွေးနေအောင်မိုးလင်းများဆယ်ခုပေးအဲ့လိုမျိုးပေါ့နော်ဟိုနောက်ဖိုင်စီတောက်ကကြာတရားထိုင်တာအဲ့လိုလန်းလန်းမေးရဲ့တကယ်ချင်းငါဘယ်လိုမျိုးမက်ဒီတေးရှင်းလုပ်ရမလဲပြီးတော့အဲ့လိုဖိုင်စီရတည်လာသူများတဲ့ပို့ပြီးတော့လဲကွာအဲ့လို creative ကတအားဖြစ်ချင်တယ်အရန်ဖြစ်ထွန်းချင်တခုခုဆိုရင် mutable ရဲ့ energy ရချက်ချင်းဖြစ်ချင်တာသူတို့ကဒီနေ့တရားထုတ်နောက်နေ့နိဗ္ဗာန်ရောက်ချင်တာအဲ့လိုမျိုးတွေအဲ့လိုကြာအာသူကတရားထုတ်လာဆိုအဲ့ဒီတော့အာသူလုံးမယ်ပေါ့နော်လုံးလို့တကယ်ချင်းလို့အဘာဘာနဲ့ကိုပြောပြလိုက်တာပြောလို့ပြောပြတော့ဘာလို့လဲဆိုတော့အာသူတရားထိုင်နေပေါ့နော်တရားထိုင်နေလို့သူထိုင်နေချိန်မှာလေခဏလေးပဲရှိတယ်သူစိတ်ထဲမှာပေါ့နော်သူတမျိုးပဲပေါ့ဖြစ်သွားတယ်ပေါ့ဆိုမျိုးလုံးဖွင့်ကြည့်ရတယ်အဲ့လိုအခိုးအမွေသူကတွေ့တယ်တွေ့တယ်ဟာငါဇာများရသွားလားပေါ့နော်သူအဲ့လိုမျိုးထင်တာတကယ်ကမဟုတ်ဘူးသူနောက်မှာပဲရင်အိုကကတ်နေဆိုတာမြေပဲပြုတ်တာအဲ့ပဲတွေကတူးပြီးတော့မိကုန်းခွေးတွေအဲ့ဒါအဲ့ဒါသူကသူဇံရပါတယ်ဆိုပြီးတော့အဲ့လိုမျိုးဖြစ်တာအဲ့ဒါအဲ့လိုဖြစ်ပြီးတော့မှပြီးမှပဲအိုတရိယာပြုတ်တော့အိမ်ကလည်းညော်စော်နေတာသူ့မြန်လည်းဆဲပေါ့နော်အော်နဲ့တကယ်ချင်းနဲ့ငါလို့လို့ဖြစ်သွားတယ်အော်အေးလို့မထူးဆန်းမှဘူးလို့နင်ကဖိုက်စီကိုလို့ငါဆိုလဲကိုချင်းစာလေးနော်ဖိုက်စီချင်းချင်းကြအဲ့လိုမျိုးအရန်ဖြစ်တယ်ဖိုက်စီကြီးကလေအဲ့ဒါမို့လို့ဖိုက်စီတယောက်နဲ့ကိုနဲ့ကတငယ်ချင်းဖြစ်တာကြီးစားပေါ့နော်တငယ်ချင်းပြဿနာမရှိဘူးကြီးစားရတာဖြစ်လို့ရှင်လေအဲ့လိုကြည့်ကြည့်တို့ကတို့အလွဲတွေအရန်ကြီးရအဲ့လိုမျိုးရှက်ရှက်တော့ရှက်တတ်တယ်အဲ့လိုပေါ့နော်ခင်တဲ့လူတွေဆိုပြောပြတယ်ကျမကတိတ်ငါကိုရက်အဲ့လိုတိတ်ကောင်းနဲ့မတည့်တာတော့ပြောပြတတ်တယ်ဒါပေမဲ့တို့ချုပ်ပိုက်စီတဲ့ရှက်တတ်တယ်မပြောရရှက်မယ်တို့မှလေဘဝမှာအဲ့လိုအရန်လွဲတဲ့ဟာပေါ့နော်အဲ့လိုတလွဲအရန်ဖြစ်တဲ့ဟာရှိရအပိုက်စီပဲတော့မဟုတ်ဘူးတော့ mutable energy ရှက်လူတော်များဖြစ်တတ်တယ်အစိမ့်နဲ့မကတ်တဲ့လူပဲပေါ့နော်အများကပိုက်စီကတော့ပူဆိုပါပေါ့နော်ပိုက်စီရဲ့တဘောကတော့တော့အများကခုနလိုဟိုစိတ်ကဖလပ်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 နဲ့အဲ့လိုငါးဆွဲတယ်မဟုတ်ခုလိုက်ဒီခုလိုက်ဒီခုလိုက်ဟိုခုလိုက်အဲ့လိုမျိုးဖြစ်နေအောင်အဲ့လိုတလွဲတွေအရမ်းဖြစ်တတ်တယ်အဲ့ဒါဒီနေ့ပိုက်စီကြောင်းလာပြောပြတာတူတူ